မင်္ဂလာပါရှင်။ဒီနေ့မီဒီယာကွန်ရဲ့နဝမီဒီယာဂရုပရဲ့ပေါ့ကတ်အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းဒေသတွေတွေထဲကဖြစ်ပျက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစစ်စစ်တင်ဆက်ပေးနေတာဖြစ်ပါရစေ။နဝမီဒီယာဂရုပရဲ့ပေါ့ကတ်ထုတ်လင်းချက်တွေတရနာစင်နိုင်တယ်လို့ကျောင်းလို့လှုပ်ရှားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်လည်းရပါရစေ။ကျွန်မကနူးနူးပါ။ဒီနေ့မှတင်ဆက်ပေးမယ့်တည်တင်းတွေကတော့ကိုတောင်မြို့နယ်အကျွေးအားတိုက်ပွဲကြောင့်ဒေသခံတွေထိုင်းဘက်ချမ်းကိုထွက်ပြေးတင်းရှောင်နေရပါတယ်။တင်းတင်းတိုင်းတိုင်းပိတ်ခရိုင်ကျွန်းစုမြို့နယ်မှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်နေအိမ်တွေချိမှန်ပျက်စီးခဲ့ပြီးရွာသားတွေလည်းရွာလုံးကျွတ်ထွက်ပြေးတင်းရှောင်နေရပါတယ်။ပိတ်ခရိုင်ပလောမြို့နယ်ပလာမြို့ကအမျိုးသား9ယောက်နဲ့အမျိုးသမီး1ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးခေါ်ဆောင်သွားပါတယ်။တဝေခင်ရေဖြူမြို့နယ်မှာစစ်ကြောင်းချိုးလာတဲ့စစ်ကောင်စီတပ်ကနေအိမ်တွေကိုမိရှုဖျက်ဆီးခဲ့ပြီးအရတတချို့ကိုလည်းဖမ်းဆီးထားတယ်လို့ရွာသားတွေကပြောပါတယ်။တည်တင်းပိပုချက်ချင်းမှာတော့စီရဲတင်းမာနေတဲ့ကချင်ပြည်နယ်မှာစစ်ကောင်စီတပ်ရဲ့စစ်ကြောင်းချိုးဝင်ရောက်လာမှုတွေကြောင့်လည်းစိုက်ပွဲဆက်လက်ပြင်းထန်လာနိုင်တယ်ဆိုတဲ့သုံးသပ်ချက်ကိုကြားကြရမှာပါ။အခုတော့တည်တင်းတွေကိုကျွန်မနဲ့အတူကိုစိုးပွဲရသက်ဆက်သွားမှာပါရှင်။ကောတောင်မြို့နယ်မလိဝမ်းရွာနာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်ဒေသခံ100လောက်ထိုင်းနိုင်ငံဘက်ကိုထွက်ပြေးတင်းရှောင်နေရတယ်လို့စစ်ဘေးရှောင်တွေကိုကူညီနေတဲ့အဖွဲ့တွေကပြောပါရတယ်။စစ်ကောင်စီတပ်နဲ့ကာကွယ်ရေးတပ်တွေရဲ့နှစ်ဖက်တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ကပါချံမြစ်ကနေတဆင့်မလိဝမ်းချောင်းတလျှောက်ရေချောင်းရောဂုံးချောင်းမှအုံပြုပြီးစစ်ကြောင်းထိုးနှက်မြင့်ရှင်းလင်းတာတွေလုပ်ခဲ့တယ်လို့သိရပါရတယ်။ထွက်ပြေးတင်းရှောင်နေရတဲ့ဒေသခံတွေထဲမှာကလေးငယ်တွေအများဆုံးဖြစ်ပြီးတော့မိုးရသည့်ကာလဖြစ်တဲ့အတွက်အနှွေးထည်ဆေးဝါးနဲ့အရေးပေါ်အကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်ကူညီနေသူတွေကပြောပါတယ်။ဒါအပြင်စစ်ကောင်စီတပ်ကကော့တောင်မြို့နယ်ခမောက်ကြီးရွာနာကရွာဒီမှာလည်းစစ်ကြောင်းထိုးလှုပ်ရှားနေတဲ့အတွက်ချောင်းဝရွာကဒေသခံတွေလည်းထိုင်းဘက်ချမ်းကိုကြိုတင်တင်းရှောင်ခဲ့ကြရတယ်လို့ဆိုပါတယ်။ဘိတ်ခင်ရိုင်ပလောမြို့နယ်ပလာမြို့မှာအရက်သား9ယောက်ကိုစစ်ကောင်စီတပ်တွေကနေအိမ်ထဲဝင်ရောက်ပြီးဖမ်းဆီးကြားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ22ရက်နေ့ည9နာရီလောက်ကပလာမျိုးအမတ်3နဲ့အမတ်4ရက်ကွဲမှာနေထိုင်တဲ့အမျိုးသား9ယောက်နဲ့အမျိုးသမီး1ယောက်ကိုဖမ်းဆီးခဲ့တာလို့အမတ်3ရက်ကွဲမှာနေတဲ့ဒေသခံ1ယောက်ကဆိုပါတယ်။ဖမ်းဆီးခံရသူတွေရောလက်ရှိမှာပလာမျိုးရေစခန်းမှာဖမ်းဆီးချပြီးတော့စက်တင်ဘာလ24ရက်နေ့ချီတက်ဆိုင်တဲ့မိသားစုတွေနဲ့တွေ့ခွင့်မပေးတဲ့အတွက်မိသားစုတွေစိုးရိမ်နေကြတယ်လို့ပြောပါတယ်။ပလောမျိုးနေမှာစစ်ကောင်စစ်တပ်ကလုံခြုံရေးတင်းကျပ်ပြီးကင်ဘုံဝကင်းလေတာတွေကိုနေ့စဉ်လှုပ်ဆောင်နေပြီးတော့အရက်သားတွေကိုလည်းမကြာခဏဖမ်းဆီးတာတွေရှိနေပါတယ်။ပေးခရံကျွန်းစုမြို့နယ်ထဲကကြေးရော်တေရာမှာလက်နက်ကြီးတွေကြားရောက်ပောက်ကွဲခဲ့တဲ့အတွက်နေအိမ်တွေပျက်စီးခဲ့ရတယ်လို့ရွာလုံးကျွတ်နီးပါးဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရတယ်လို့စစ်ဘေးရှောင်ကူညီနေသူတွေကပြောပါတယ်။တနင်္သာရီမြို့နယ်ဇဝဲရွာမှာအခြေစိုက်တဲ့ခမရ996တက်ရင်ကလက်နက်ကြီး3လုံးရန်တန်းပစ်ခတ်ခဲ့တဲ့အတွက်တနင်္သာရီမြင်းအနောက်ဘက်ကကျုံစုမြို့နယ်ထဲကပြင်ဝန်းရွာထဲကြားရောက်ပောက်ကွဲခဲ့တာဖြစ်ပါတယ်။လက်နက်ကြီးပစ်ခတ်မှုကြောင့်လူထိခိုက်တာတွေမရှိခဲ့ပေမဲ့ဒေသခံတွေထွက်ပြေးခဲ့ကြရပြီးတော့သူတို့အတွက်စားနပ်ရိက္ခာနဲ့ဆေးဝါးတွေအရေးပေါ်လိုအပ်နေတယ်လို့စစ်ဘေးရှောင်ကူညီနေသူတွေကပြောပါတယ်။တဝေခင်ရေဖြူမြို့နယ်အနောက်ဘက်ကခမောင်းချောင်းရွာကနေအိမ်တွေကိုစစ်ကောင်စီတပ်ကမိရှုဖျက်ဆီးခဲ့တယ်လို့အရတတချို့လည်းဖန်စီချရီလို့ဒေတာခန်တွေကပြောပါရယ်အင်းအခုနဲ့ဆယ်လောက်ရှိတဲ့စစ်ကောင်စစ်တပ်တွေဟာနေမြေရှင်လေးရဲ့ဆိုတဲ့ကောင်းစင်နဲ့စစ်တောင်းချိုးနေတာဖြစ်ပြီးတော့နေအိမ်တွေကိုမီးရှို့တဲ့အပြင်လက်နက်ကြီးတွေနဲ့ပပစ်ခတ်မှုတွေလုပ်ခဲ့တယ်လို့သိရပါရယ်ဒါအပြင်စစ်တောင်းချိုးလာတဲ့လမ်းတစ်လျှောက်မှာလေအရတသားတွေဖန်စီခံခဲ့ရပြီးတချို့ပြန်လွမြောက်လာတာတွေရှိပေမဲ့ခမောင်းချောင်းရွာသား၁၀ယောက်ကိုတော့ဖန်စီထားဆဲဖြစ်တယ်လို့ဆိုပါရယ်အဲဒီစစ်ကောင်စစ်တပ်ကြီးဟာ PK စတင်ပါလာ23ရက်နေ့မနေ့ပိုင်းကနေစပြီးတော့ရေဖြူမျိုးနဲ့အနောက်ဘက်ကန်တဝေရင်းနဲ့စစ်ကန်လန်အတိုင်းကင်းတသားတွေကိုဖျက်ပြီးတော့ခမောင်းချောင်းရွာအနီးတစ်ဝိုက်ကိုစစ်ကြောင်းချိုးနေတာဖြစ်ပါတယ်။ဒါကြောင့်ခမောင်းချောင်းရွာနဲ့အနီးတစ်ဝိုက်ကရွာပေါင်း၄ရွာလောက်ကအမျိုးသမီးကလေးငယ်နဲ့တက်ကြီးရွယ်တို့ပါမကျန်ရွာလုံးကျွတ်ဘေးလွတ်ရာတောတောင်တွေထဲကိုချက်ပြင်းနေကြရတယ်လို့သိရပါတယ်။ခုရတတင်းပိပုချက်ကိုကြားကြရမှာပါစစ်ကောင်စစ်တပ်နဲ့ကချင်လက်ရဲတပ်မတော် KIA တို့အကြားစီရဲတင်းမာမှုတွေဆက်လက်ရှိနေပြီးစစ်ကောင်စစ်တပ်ရဲ့စစ်ကြောင်းချိုးဝင်ရောက်လာမှုတွေကြောင့်လေတိုက်ပွဲဆက်လက်ပြင်းထန်လာနိုင်တယ်လို့ကချင်လက်ရဲအဖွဲ့ KIA ကပြောပါတယ်မြေပြင်အခြေအနေတွေကိုက
ူဆိုဘွေကတင်ဆက်ချပါတယ်။ကချင်ပြည်နယ်ဖားကဲမြို့စိုင်းတောင်ရပ်ကွက်မှာစက်တင်ဘာလ25ရက်နေ့ဒီနေ့မနေ့ပိုင်း6နာရီအချိန်လောက်မှာစစ်ကောင်စီတပ်ရဲ့စာရဖယုံနဲ့ yes scan တွေကို KIA တပ်ရင်း6နဲ့ KPDF ပူးပေါင်းတပ်တွေကတိုက်ခိုက်ခဲ့တယ်လို့စိုင်းတောင်ဒေသခံတွေအရင်းမြစ်ကပြောပါရယ်။ကချင်ပြည်နယ်မှာတော့မြကြီးနားဗမော်လမ်းတလျှောက်နဲ့ဖားကဲမြို့နယ်အထွေဘက်မှာစစ်တပ်နဲ့ KIA တပ်တို့ကြားတိုက်ပွဲတွေဖြစ်ပြီးစစ်ရေးတင်းမာနေတာလအနည်းငယ်ကြာလာပြီးဖြစ်ပါရယ်။ကချင်ပြည်နယ်ထက်ကစစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးဝင်ရောက်လာတဲ့အခြေအနေနဲ့ပတ်သက်ပြီးကချင်လွတ်လပ်ရေးအဖွဲ့ KIA တတိနဲ့ပြန်ချာရေးတောင်းခံဘုံမူကြီးနော်ဘူးကအခုလိုပြောပါရယ်။စစ်ကောင်စီဘက်ကနဲ့စစ်ကြောင်းထိုးလာတာကတော့ကျွန်တော်တို့ဒီလေသာပဝန်ကျင်ပေါ့ဒီနမ်ဆာညာနာမကတော့ပမောဘက်ကနဲ့ထူလာတဲ့စစ်ကြောင်းအဖွဲ့တရားတော့အဒီလာလာလေလောပေါ့အစခမရဲ့လာမသိဘူးအတရားကျော်လောက်ကတော့အဲ့ဒီခရယာတောင်တို့နော်ဘုံရဲတောင်တို့ဘက်ကိုသူတို့ရောက်သွားပြီအဖွဲ့တရားတော့တရားနဲ့ကြော်ပစ်တင်လာအမရှိနောက်ဘက်ကနဲ့ကတော့စစ်ကြောင်းတွေမရှိဘူးသူကဟိုတပတ်ပြန်တို့ဘာလို့သူတို့ခံတဲ့ခုနေရာမှာပဲသူတို့ရောက်နေတာကျွန်တော်တို့ဒီနမ်ဆာညာတို့လက်စာပတ်ဝန်းကျင်ဘက်တို့ကတော့သူတို့ကမရောက်ဘူးပေါ့နော်သူတို့မထိုးဘူးစစ်ကောင်စီတပ်ကအခုလိုစစ်ကြောင်းထိုးဝင်ရောက်လာတဲ့အတွက်နှစ်ဖက်လက်နက်ကင်အဖွဲ့အစည်းတွေကြားစစ်ရေးတင်းမာနေပြီးတိုက်ပွဲလည်းပြင်းထန်စွာဆက်လက်ဖြစ်ပွားလာနိုင်တယ်လို့ဗိုလ်မှူးကြီးနော်ဘူးကဆက်ပြောပါတယ်တိုက်ပွဲကတော့ဆက်ဖြစ်မှာဆက်ဖြစ်မှာနော်အခုတော့ဟိုနမ်ဆာညာအောင်ကြားစခန်းနဲ့တူတူထားတဲ့စစ်ကြောင်းကတော့နမ်ဒီအောင်ကြစခန်းဘက်ကိုဝင်လို့မရတာအခုတည်းမဝင်ဘူးတို့တို့လည်းဘုံအောင်ကျူးစားမှာတို့တပ်ပေါ်တော့ကူပင်ထန်လာနေရှိတယ်ခုနပြောလို့တပ်ပေါ်တော့ဘူကပင်ထန်လာနေတယ်စစ်ဖြစ်မှုရှိတယ်စစ်ရေးတင်းမာမှုတွေနဲ့အတူစစ်ကောင်စီတပ်က KIA တက်စကန်တွေကိုထိုးစစ်ဆင်တိုက်ခိုက်တာတွေရှိတယ်လို့KIA ကလည်းစစ်ကောင်စီတပ်ရဲ့စကန်တွေကိုတံမြန်ထိုးစစ်ဆင်တိုက်ခိုက်နေတဲ့အတွက်တိုက်ပွဲပြင်းထန်တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွင်ကလည်းဆူမရာဘုံမြစ်ကြီးနားကြားမှာရှိတဲ့စစ်ကောင်စီတပ်ရဲ့တရားဥတက်စကန်ကို KIA ကဝင်ရောက်တိုက်ခိုက်ခဲ့ပြီးလက်နက်ခဲယမ်းတွေကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။စက်တင်ဘာလအတွင်းမှာစစ်ကောင်စီတပ်နဲ့ KIA တို့ကြားတိုက်ပွဲကြီးငယ်ပေါင်း10ကြိမ်ထက်မနည်းဖြစ်ပွားခဲ့ပြီးတိုက်ပွဲအတိုင်းမှာစစ်ကောင်စီတပ်ကလေကြောင်းပစ်ခတ်မှုတွေကိုအချိန်တိုင်းမှာအသုံးပြုခဲ့တယ်လို့ KIU ကဆိုပါတယ်။ဒါပေမဲ့လက်ရှိမှာတော့လိုင်ဇာနီးတဝိုက်မှာတိုက်ပွဲဖြစ်ပွားတာမရှိဘဲရပ်တက်နေတာဟာ3-4ရက်လောက်ရှိပြီလို့ KIU ကပြောပါတယ်။ဒီနေ့တင်းစီစဉ်ကိုဒီမှာပဲရနာမှာဖြစ်ပါရရှင်။တိုင်းဒေသတွေထဲကဖြစ်ပျက်သူနဲ့ဆက်ဆက်တဲ့တင်းတွေကိုတင်းနေမီဒီယာကွန်ရက်ဝိုင်းကြော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါရယ်။တင်းနေမီဒီယာကွန်ရက်တင်းဌာနရဲ့ပေါ့ကတ်ဆွေးနွေးချက်တွေနားဆင်နေကြတဲ့မြို့ပပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။